အားလုံးမလားခင်ဗျာကျွန်တော်ဒီနေ့ပြောပြသမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page အောင်လာပြောရတော့သူရဲ့ page မှာဘာ post ပဲတင်နေဘာ content ပဲတင်နေ reach တိ engagement ကျတော့ခဲ့ page quality ကအစင်းရဖြစ်တာနဲ့ဘာကြောင့် reach တိ engagement ကျလဲပြောတဲ့အတွက်ကြောင့်ဒီနေ့ဒီပြောအားလုံး step by step လို့ပြကျွန်တော်ပြောပြရှင်းပြပေးမယ်အကယ်လို့လူကြီးမျိုး page မှာလည်း page quality စင်းရတာနဲ့ page reach engagement ကျတော့ခဲ့ဆိုရင်ဒီ video ကြည့်ပြီးမှကိုယ့်ကို step by step လို့ပါဖို့နိုင်ပါတယ်အဲ့တော့ကျွန်တော် page quality တစ်ချက်တော့ကြည့်ဖို့ဒီညတာလိုက်လာမယ်ဆိုဒီမှာ page မှာလည်းဘာ streaming မလာပဲနဲ့ဘာမှ violation မလာပဲနဲ့ page quality စိမ့်နေ page quality တန်းစင်းတည့်ရတာနဲ့သူ page မှာဘာကြောင့် reach engagement ကျလဲဆိုရင်ဒီ page owner တင်လာတဲ့ content post ကျွန်တော်တစ်ချက်တော့ရည်တော်ပြပါမယ်ဒီမှာတစ်ချက်ကြည့်မှဆိုရင် awareness strategy လေးနဲ့ဒီ video မှာ corporate ရှိရဆိုမှ facebook ဒီမှာပြထားပါတယ်ဒီ video ဆီမှာ only me ဆိုပြီးပြထားပါတော့ဒီဥစ္စာဒီ page မှာရှိတဲ့ admin တွေပဲမြင်တွေ့ရဖြစ်တယ်ဘယ်သူမှမမြင်မတွေ့ရတဲ့အတွက်ကြောင့်ဒီဥစ္စာဖျက်ပြလိုက်တာအကောင်းဆုံးဖြစ်ပါတယ်delimit strike ကိုမဖြတ်ဘဲ pitch material ထားမယ်ဆိုလို့ရှိရင်ကျွန်တော်ဒီ pitch quality ရဲ့အောက်မှာဆိုရင် strike လေးတိမှာ pitch မှာအနည်းငယ် wire ဖြစ်တော့နိုင်တဲ့အတွက်ကြောင့် attribute ဆက်ပလိုရပါတယ်ဒီဥစ္စာဖြစ်တော့ခဲ့ပြီဆိုရင် pitch မှာ reach တိ engagement ကျပါတယ်တကယ်လို့ဒီနေရာမှာ strike ပါညာဖြစ်တော့ခဲ့မယ်ဆိုရင် pitch ကအကန့်အသတ်ဖြစ်ပြီးပို့ပြီးဆိုတော့ခဲ့တဲ့အတွက်ကြောင့် attribute ဆက်ပလိုရပါတယ်အဲ့တော့ကျွန်တော်ဒီဥစ္စာဖြတ်သွားမယ်တော့ကျွန်တော်ဒီဥစ္စာနေပြီးမှကျွန်တော်တစ်ချက်ဖြတ်လိုက်ပါမယ်ကျွန်တော် delete ဆိုပြီးဖြတ်သွားမယ်ကျွန်တော်အရှိအပြီဒီမှာကျွန်တော်ပြောပြတာလဲကျွန်တော် page မှာ comment video မဟုတ်ဘဲနဲ့ third party ရဲ့ content မရှိဘဲ copy video တွေကို corporate looking အောင်ဘယ်လို edit လုပ်ပြီးတင်သွားရမလဲ screen editor ဆိုတဲ့ဘယ်လို money shop ပြီးသွားရမလဲဆိုမှ properly video ထိမှကျွန်တော်တင်ထားပေးပါတယ်အဲ့ဒါဆက်တစ်ချက်ပေါ်ချနိုင်ပါတယ်နောက်တစ်ခုကျွန်တော် page မှာ reach ချစတဲ့အကြောင်းညာကျွန်တော် page မှာ comment content မဟုတ်ဘဲနဲ့သူများ page မှာတင်ထားတဲ့ post link ကို copy ကိုပြီးကျွန်တော် page မှာဒီလို last share လေးလုပ်ပြီးတောင်းမယ်ဆိုရင်ကျွန်တော် page မှာ reach တိ page မှာ charge တယ်အဲ့ဒီ offset ပတ်သက်ပြီးလုံအောင်လုပ်လို့မရပါဘူးကျွန်တော် page မှာတင်ထားတဲ့ post ဆိုလည်းအခြား group အခြား profile အခြားတနေရာပေါ်မှာ share လုပ်လို့မရတယ်လို့အခြားနေရာမှာတင်ထားတဲ့ offset ကိုလည်း link copy ကိုပြီးကျွန်တော် page မှာလာတင်မယ်ဆိုရင် page က reach တိ page မှာ charge တာခင်ဗျ reach engagement charge တဲ့ချိန်မှာ select ပြီးဒီလိုအမှားလုပ်ပြီးတောင်းမယ်ဆိုရင်ကျွန်တော် page မှာ page ကိုလည်းအနီးရောအဝိုင်းဖြစ်တော့ခင်ဗျ partner membership အနီးရောဖြစ်တော့ခဲ့တဲ့အတွက်ကြောင့်ဒီ offset နဲ့ပတ်သက်ပြီး add queue save လို့ apply တဲ့အတွက်ကျွန်တော်ဒီ offset လေးတစ်ချက်ဖြတ်တော့ပေးပါမယ်ဒါကြောင့်အားလုံးလူကြီးမျိုးလို့နားလည်သဘောပေါက် step by step လို့ပြီးကျွန်တော်ပြောပြပေးတာဖြစ်ပါတယ်နောက်တစ်ခုကျွန်တော် page မှာ reach engagement ကြားစတဲ့အရာဆိုရင်ကျွန်တော် page မှာ video လုပ်ပြီးတင်လိုက်တဲ့ video ကြတော့ original video ဖြစ်တဲ့ဒါပေမဲ့ဒီ video မှာနောက်ကတချင်းထည့်ထားလို့ဆိုတာ corporate တချင်းဖြစ်သွားကြတယ် YouTube ကနေအခြား platform တနေရာတချင်း download ဆိုပြီးတင်မယ်ဆိုရင်ကျွန်တော် page မှာချက်ချင်း corporate မလာပေမဲ့ page မှာ reach engagement တဖြည်းဖြည်းတဖြည်းသူကြားတော့ပြုံးကနေမကြပဲနဲ့တရပီတရကြားကြားတော့ခင်ဗျာအထူးကူဆက်ပလိုက်ပါတယ်အကယ်လို့ page ကဇေယျနဲ့ page ပါညာဆိုလို့ရှိရင် reach engagement ကြားတော့ခင်ဗျာဆိုပြီး page မှာဇေယျဒီဝေးပါလာမယ် customer ကျဲလာမယ်နည်းနည်းကြာလို့ရှိရင် page quality မှာ error ပါ냐ပြဖို့နိုင်တဲ့အတွက်ကြောင့်ကျွန်တော် page ကိုအရင်ဆုံး tension တည့်ရအောင်ကင်တွေတော့မှဖြစ်ပါတယ်ဒီ video ကျွန်တော်တစ်ချက်ကြည့်ကြည့်တော့အခုညဖုန်းကြည့်ချက်မှာဒီ video မှာလည်းနောက်ကင်တချင်ရ YouTube channel ကတချင်ရ download series တင်လာဥစ္စာဖြစ်တဲ့အတွက်ကြောင့်ပေါ့နော်နောက်တစ်ခု deep page owner အမှားပတ်သက်ပြီးကျွန်တော်ပြောရမှာဆိုရင် deep page owner ကိုယ်ပိုင် content မဟုတ်ဘဲ third party content တွေမှာအားလုံးတင်ထားဖြစ်တယ်ပြီးလို့ရှိရင် TikTok မှာတင်ထားတဲ့တချင်တွေ watermark ဖြောက်ပြီးမှ page မှာလည်းတင်ထားတာပေါ့နော်အဲ့လိုမျိုးတင်လို့ပါတော့ကျွန်တော် page နဲ့ပတ်သက်ပြီးပြောမှာဆိုလို့ရှိရင်ကျွန်တော်ဒီ copy video ဘာညာဆိုလို့ရှိရင်တချင်းပါတဲ့ဥစ္စာကဘလို့မှ edit လုပ်ပြီး page မှာတင်လို့မရပါဘူးအနည်းနဲ့အမြဲ page အတွက် copy ထည့်စေပါတယ်အကယ်လို့ကျွန်တော် entertainment video ဘာညာတချင်းမပါတဲ့ video ဘာညာဆိုရင်ကျွန်တော်တို့ download ဆိုပြီးတခြား edit လုပ်ပြီး page မှာတင်ပြီးသွားမယ်ဒီ screen editor ဆင်းလို့ဝင်ဝင်ရှာသွားမှာဆိုလို့အားလုံးရပါတယ်ခင်ဗျဒီ page မှာအဓိကဖြစ်တဲ့အကြောင်းညာဒီ page online မသိနားမလည်းပဲ third party ကွန်ပျူတာရှိပဲသူများ content တွေအလွယ်တကူ download ဆိုပြီးတခြား edit လုပ်ပဲတင်နေတဲ့ကြောင့် page မှာဒီ awareness straight error လာမှာpage က rush engagement ကျတော့ခဲ့တယ်နောက်တစ်ခုကဒီ page မှာဒီတချို့ video သူ comment video မှာဆိုရင်နောက်ကတချင်းလေးထည့်ထားတာကြောင့်အေးနောက်ကတစင်းရဲ့တစင်းအေးနောက်ကတချင်းရဲ့တစင်း page အတွက် rush engagement ကျတော့ခဲ့တယ်နောက်တစ်ခုကဒီ page online မသိနားမလည်ပဲသူများ page မှာတင်ထားတဲ့ profile မှာတင်ထားတဲ့ post link video link content link တွေ copy ကိုပြီးဒီ page မှာလာ page လုပ်ပြီးတော်ရတဲ့ကြောင့် rush engagement ကျတော့ခဲ့တဲ့ကြောင့်ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးလုပ်လို့မရပါဘူးခင်ဗျာနော်နောက်တစ်ခုကကျွန်တော် page မှာဆိုရင်ကျွန်တော်တင်တဲ့ video ရှင်းလို့လို့မရအပေါ်မှာကျွန်တော်ပြောပေးတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် file link လေးတွေလာ page လို့ထည့်ထားဒီမျိုးကျွန်တော် page လို့ထည့်လို့မရပါဘူးခင်ဗျာနော်တူတူတရား comment လာမယ်နဲ့ဆိုရင်အဲ့ဒီ comment အမှကျွန်တော် reframe ပြန်ပြီးတော်ရပါတယ်တချို့ဇေယောင်းတဲ့လူတွေဆိုရင်ကျွန်တော်အများအပြားတွေ့တာပေါ့နော်သူတို့ content တင်တာတခုဖြစ်တယ်ပြီးလို့ရှိရင်သူတို့ကိုယ်တိုင် comment မှာအခု၄ငါးဆိုတော့သူတို့ကိုယ်တိုင် comment မှန်ပြီးတော်တဲ့ခါမှာအဲ့ဒါ violation ခေါ်တယ် misbehavior လို့ခေါ်တယ်ပေါ့နော်ပြောမှဆိုရင် Facebook
rule le simi sikhen cha malai na ba ne tini a phit lot twa khe de a pya ma pish ma reach to pish me cha ta khe me lokha paw mya lo shin pish ko le ani ya owa ya pish ka strike ki twa khe de a pya ma yos ne patat bi long wa lo lo mya paw chan number cha chi ma sin tiktok ka video download swit tin na le di yos ne patat bi long wa tin lo mya paw pi lo shin di khwe lo de a mu ya di khwe ya mat de ye ma ti pan bi sin jin pan bi twa de a twa cha ma paw na pish a twa ti khe ne ne accommodate security pish so ma pish ma strike ti ma pish ko le di owa ya phit taw ne ne pish admin မထီတော့ဘူးနဲ့အတွက်ကြောင့်ဒီဥစ္စာကျွန်တော်ဖြတ်တော့အကောင်းဆုံးဖြစ်တယ်ကျွန်တော်တင်ခါစဗီဒီယိုမှာကိစ္စမရှိဘူးတင်ပြီးနည်းနည်းကြာလာခဲ့တယ်တင်ပြီး view နည်းနည်းရလာခဲ့တယ်ဆိုကျွန်တော် page မှာ page quality မှာ strike ဖြစ်သွားခဲ့တဲ့အတွက်ကြောင့်ဒီဥစ္စာကျွန်တော်ဖြတ်ပြီးတွားရပါတယ်တချို့ page ကြတော့ဒီ AI ကနေ scan ဖြစ်တဲ့အတွက်ကြောင့်တချို့ content တွေတိတော့ခဲ့တယ်တချို့ content တွေ looking တွားခဲ့တယ်ဒါပေမဲ့အမြင်နဲ့အတွက် looking တွားဆိုမဟုတ်ပါဘူးတစ်ချိန်မို့တစ်ချိန်ထိတော့ခဲ့တဲ့အတွက်ထိတော့ခဲ့ပြီးစရင် page မှာ remove ဖြစ်တော့ခဲ့တဲ့မျိုး page end page ဖြစ်တော့ခဲ့တဲ့မျိုးဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ copy content နဲ့ပတ်သက်ပြီးမလုပ်တာအကောင်းဆုံးဖြစ်ပါတယ်တကယ်လို့ copy content နဲ့ပတ်သက်ပြီးတင်ချင်တဲ့ပါညာဆိုရင်အပေါ်မှာကျွန်တော် video file ကြီးတင်ပေးထားပါတယ် video file ကြီးပြီးမှတခြား edit လုပ်ပြီးတင်သွားနိုင်ကြပါတယ်ဒီနေ့ဒီပြန်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်တဲ့အားလုံးနားလည်သဘောပေါက်မယ်နေမှာ page ကဘာကြောင့် reach ကြတယ်ဘာကြောင့် engagement ကြတယ် page quality စိုင်းရံတာနဲ့ဘာကြောင့် reach ကြတယ်ဆိုမှကျွန်တော်အားလုံးပြောပြပေးတာဖြစ်ပါတယ်